င်္ဂလာပါရှင်စံတော်ချိန်ဒီစတဲ့ရဲ့ကျမရေဝစီရင်ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စောင်းရာသီမှာလူတော်တော်များများဖြစ်လေဖြစ်ထားရှိတဲ့နှကန်း639ရဲ့အချက်နဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာပါနှကန်း639ရဲ့အချက်အဆိုရင်လူကြီးလူငယ်မရွေးဖြစ်တတ်ပါတယ်နှကန်းသားတွေကွဲလာပြီဆိုရင်တော့နှကန်းရေပြအဖက်လန်းသားတွေနှကန်းကွဲပြီးတော့သွေးထွက်တာတွေအထိဖြစ်လေရှိပါတယ်ဒီလိုတွေဖြစ်လာမယ်ဆိုရင်တော့သက်သာအောင်ကုသလို့ရမယ်အိမ်တွင်ကုသနည်းတွေကိုပြောပြပေးသွားမှာပါဒီစီသလင်းကိုမတင်ဆက်ခင်မှာစံတော်ချိန်ကတင်ဆက်ပေးနေတဲ့အကြောင်းအရာတွေကိုလက်မလွတ်တမ်းကြည့်ရှုနိုင်ဖို့အောက်မှာဖော်ပြထားတဲ့စံတော်ချိန် Digital ရဲ့ Facebook Page နဲ့ YouTube Channel တွေကို Like and Subscribe လုပ်ပေးဖို့တောင်းဆိုပေးပါသည်ရှင်။ဆောင်းရာသီမှာဆိုရင်ရေးတောက်နေလို့ဖြစ်စေ၊နှကန်းမှာလုံလောက်တဲ့အဆိုးဓာတ်မရရှိတာကြောင့်ဖြစ်စေ၊နောက်တစ်ခုကတော့နှကန်းနေတဲ့ဓာတ်မတည့်ခြင်း၊မတ်တိုက်အမျိုးအစားနှကန်းနေတွေကိုဆိုးလွန်ခြင်းတို့ကြောင့်နှကန်းသားတွေက၆တွေ့ခွဲအပ်လေရှိပါတယ်။ဒီလိုတွေဖြစ်လာပြီဆိုရင်တော့အလွယ်ကူဆုံးနီလန်ကတော့ရေမြမြတောက်ပေးခြင်းပါပဲ။ရေကိုမြမြတောက်သုံးပေးပြီးတော့နှကန်းကိုအစိုးတက်ပေးနိုင်မယ်။နှကန်းနေအစီလစ်ပန်းကိုအသုံးပြုပေးသင့်ပါတယ်။နှကန်းနေအစီလစ်ပန်းမှာဆိုရင်နှကန်းသားကိုပန်းရောက်တန်းစီတဲ့အယောင်ပါတဲ့လစ်ပန်းမျိုးစနဲ့အယောင်မပါတဲ့လစ်ပန်းမျိုးစဆိုပြီးတော့နှစ်မျိုးရှိပါတယ်။ဒီလိုရွေးချက်ကြရရှိတာကြောင့်လူကြီးလူငယ်ကြားမှမရွေးမိမိတို့နဲ့တင့်တော်တဲ့မျိုးစကိုဝယ်ယူပြီးတော့အသုံးပြုနိုင်ပါတယ်။သပိပြောပြပေးတော့မှာကတော့နှကန်းသားမှာ၆တွေ့နေတဲ့ဆဲအသေးတွေကိုဖယ်ရှားဖို့အတွက်နီလမ်းပဲဖြစ်ပါတယ်။နှကန်းသားမှာ၆တွေ့နေတဲ့ဆဲအသေးတွေကိုဖယ်ရှားဖို့အတွက်ဆိုရင်ဈေးကွက်ထဲမှာရောင်းချနေတဲ့ link secret တွေကိုအသုံးပြုနိုင်သလိုအိမ်မှာရှိတဲ့တကြားနဲ့ပြားရည်တို့ကိုအသုံးပြုပြီးတော့လည်းဆဲအသေးတွေကိုဖယ်ရှားပြလို့ရပါတယ်။ဘယ်လိုပြုလို့ရမလဲဆိုရင်တော့တကြားနဲ့ပြားရည်တို့ကိုအနှဲငယ်ရောဆက်ပြီးတော့နှကန်းမှာလိမ့်ပေးရပါမယ်။ပြီးရင်တော့ညင်သားစွာပုတ်တိုက်ပြီးတော့ရေဆေးချခြင်းကိုပြုလုပ်ပေးမယ်ဆိုရင်တော့နှကန်းသားမှာရှိတဲ့ဆဲအသေးတွေကိုဖယ်ရှားပြီးဖြစ်ပါပါရှင်။တတိပြုရမယ့်အချက်ကတော့ဒီလိုနှကန်းသားမှာရှိတဲ့ဆဲအသေးဖယ်ရှားခြင်းကိုပြုလုပ်ပြီးတိုင်းနှကန်းစီလက်ပန်းကိုအသုံးပြုပေးဖို့အထူးလိုအပ်ပါတယ်။နောက်တစ်ခုအနေနဲ့တတိပြုရှောင်ကျဉ်ရမှာကတော့နှကန်းသား၆တွေ့ကွဲအပ်နေတဲ့အခါမခွာဖို့နဲ့နှကန်းကိုရှာနဲ့မကြခဏတတ်ခြင်းတွေကိုလုံးဝမပြုလုပ်ဖို့ပဲဖြစ်ပါတယ်ရှင်။ဒီလိုပြုလုပ်ခြင်းတွေဟာလည်းနှကန်းသားကိုပုံမှန်၆တွေ့ပြီးတော့ကွဲအံ့မှုကိုဖြစ်စေပြီးတော့သွေးထွက်ရမှတစ်ဆင့်ပိုးဝင်တာတွေလည်းဖြစ်တတ်တာမို့သတိပြုရှောင်ခြင်းသင့်ပါတယ်ရှင်။အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကိုတော့ကျန်းမာရေးဆရာဝန်တွေနဲ့အလပရေးရအကြံပြုချက်တွေကနေထုတ်ထုတ်ပြီးတော့စံတော်ချိန် Digital ကစီစဉ်တင်ဆက်လိုက်ရခြင်းပဲဖြစ်ပါတယ်ရှင်။ဒီစီစဉ်လေးကိုတော့ဒီလောက်နဲ့ပဲညှနာပြသည်ရှင်။ကျန်းမာရေးရဝန်အစီအစဉ်ကနေကျန်းမာရေးဆိုင်ရာအသိပညာတွေအိမ်တွင်းကုသနည်းတွေနဲ့ဆောင်ရွက်ဆောင်ရွက်ချက်တွေကိုနောက်တစ်ပတ်တွင်မှလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ဘလို့ကျမ်းမာရေးသိပညာတွေကိုမျှဝေပေးသွားမလဲဆိုတာကိုစောင့်မျှကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ရှင်။